Radio NUG တော်ရရှင်များမင်္ဂလာပါခင်ဗျာခုချိန်အစပြီး2024ခုနှစ်မလ1ရက်နေ့ညပိုင်းမှတင်ပြပေးမယ်ရေဒီယို NUG စီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းနဲ့စီးရီးသတင်းကတော့မောင်နှမ်းမြို့နယ်မြောက်ပိုင်းကျိန်ချောင်းရောင်ပြင်ကားလက်ထက်မှာစီးရီးလှုပ်ရှားနေတဲ့အင်အား 80 ပါရခိုင်ပြည်နယ်မောင်နှမ်းမြို့နယ်မြောက်ပိုင်းကျိန်ချောင်းရောင်ပြင်ကားလက်ထက်မှာစီးရီးလှုပ်ရှားနေတဲ့အင်အား 80ပါရန်သူစစ်ကြောင်းတစ်ခုနဲ့ရခိုင်တပ်တော်တို့ထိပ်တွေ့ပစ်ခတ်ရာစကားစပတ်ကခုနှစ်ဦးသေဆုံးခဲ့ပါတယ်ရခိုင်ပြည်မောင်နှမ်းမြို့နယ်မြောက်ပိုင်းကျိန်ချောင်းရောင်ပြင်ကားလက်ထက်မှာစီးရီးလှုပ်ရှားနေတဲ့အင်အား 80ပါရန်သူစစ်ကြောင်းတစ်ခုနဲ့ရခိုင်တပ်တော်တို့ဟာ2024ခုနှစ်ဖေဖော်ဝါရီလ24ရက်ညနေ4:20နာရီမိနစ်20ကမှရင်ဆိုင်တပ်ပွဲဖြစ်ပွားခဲ့တယ်လို့အတည်ပြုပါတယ် 2024ခုနှစ်ရန်သူအလောင်း9000နဲ့ရန်သူရဲ့စစ်အသုံးဆောင်ပစ္စည်းလက်နက်ခဲရချို့ကိုသိမ်းစီရမိခဲ့တယ်လို့ရခိုင်တပ်တော်အေကဖော်ပြပါတယ်။ရန်သူဟာကစင်ကလေးထွက်ပြေးနေတဲ့အတွက်ကြောင့်လိုက်လံတိုက်ခတ်လျက်ရှိတယ်လို့ရခိုင်တပ်တော်ကအတည်ပြုပါတယ်။လက်တလုံးမှာရခိုင်ဒေသတွင်လက်နက်ချအညံ့မခံသေးတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်စခန်းများနေ့ကြားဆောင်တပ်စခန်းပြင်ရန်သူရဲ့လက်နက်ကြီးစခန်း
စစ်ကောင်စီစစ်ကြောင်းမှမီးရှို့ပြီးအရသာ၃ဦးကိုတပ်ဖြတ်ခဲ့တဲ့ဆိုတဲ့စီးရဲသတင်းကိုလည်းတင်ဆက်ပေးကြပါတယ်။ကောလင်းမြို့ခန္ဓာတိုက်နယ်ငါးကျန်ရွာအားစစ်ကောင်စီစစ်ကြောင်းကမီးရှို့ပြီးအရသာ၃ဦးကိုတပ်ဖြတ်ခဲ့တယ်လို့မလတရက်မှာ Calling KR Team ကအတည်ပြုပါတယ်။ဖေဖော်ဝါရီလ29ရက်မွန်းတက်12နာရီကြောက်တန်းကျေးရွာသစ်ဖူလာဖရာကုန်းအားစစ်ကောင်စီအင်အား200ခန့်ဟာငါးကျန်ကျေးရွာအားမီးစတင်ရှို့ခဲ့တယ်လို့သိရပါတယ်။တရွာလုံးနှီးပါလောင်ကျွမ်းခဲ့တယ်လို့ကနဦးသိရပြီးအဲ့ဒီစစ်ကြောင်းမှာတက်မ1100တို့ကမီးရှို့နေကြောင်းမြေပြင်သတင်းရရှိထားပါတယ်လို့ဆိုပါတယ်။အဲ့ဒီစစ်ကြောင်းမှာငါးကြီးအိမ်ကပြည်သူ3ဦးအားတပ်ဖြတ်ပြီးလမ်းဘေးမှာစီထားကြောင်းသတင်းရရှိပြီးသေဆုံးသူများဟာဘယ်သူဘယ်ဝါမသိရသေးဘူးလို့ဆိုပါတယ်။အဲ့ဒီတပ်တွေဟာငါးကြီးအိမ်ရွာနောက်ဘက်တရတော်မှာပြာပုံဝတ်နေကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုတစ်ခါပေါကောင်းမြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီတပ်ကိုတိုက်ခိုက်မှုမှာစစ်သား9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ပဲခူးတိုင်းပြည်ခရိုင်ပေါကောင်းမြို့နယ်လှေကူအောင်စုအောင်တပြည်ရွာတဲကိုဝင်သွားတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကို3ချိန်တိုင်ပစ်ခတ်တိုက်ခိုက်ရာစစ်သား9ဦးသေဆုံးသွားတယ်လို့ပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော် 3631 PPDF တိုင်းရင်းတက်ကမတ်လ1ရက်မှာထုတ်ပြန်ပါတယ်။တော်လိုင်းတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုကြောင့်သေဆုံးထိခိုက်မှုများနေတဲ့စစ်တပ်စစ်ကြောင်းဟာဖေဖော်ဝါရီလ28ရက်ညနေ9:00အချိန်ကကအောင်တပြေရွာလေးကိုဝင်သွားခဲ့တာကြောင့်အဆိုပါစစ်ကြောင်းကိုစနိုက်ပါနဲ့ပစ်ခတ်တိုက်ခဲ့ရမှာစစ်သားတဦးသေဆုံးသွားတယ်လို့ဆိုပါတယ်။ဖေဖော်ဝါရီလ29ရက်နေ့မိုးလယ်2နာရီခန့်အချိန်မှာလည်းအဲ့ဒီစစ်ကြောင်းကိုပစ်ခတ်တိုက်ခဲ့ရာ3ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ဒါပြင်ဖေဖော်ဝါရီလ29ရက်နေ့ညနေ6နာရီအချိန်ကမှရွာကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုတော်လိုင်းအဖွဲ့တွေပူးပေါင်းတိုက်ခတ်ခဲ့ရာအကြမ်းဖက်စစ်သား3ဦးထပ်မံသေဆုံးကထိခိုက်ဒဏ်ရာရသူများစွာရှိခဲ့တယ်လို့3631 PPDF တိုင်းရင်းကအသိပေးပါတယ်။ဆိုပါစစ်စင်ရေးကိုပြေခဲပြည်သူကာကွယ်ရေးတပ်မတော် 3631 PPDF တိုင်းရင်းစနိုက်ပါဖွင့်တဲ့သူတက်ခွဲ1စစ်ကြောင်းနဲ့ပြေခဲပြည်သူကာကွယ်ရေးတပ်မတော် 3632 PDF တိုင်းရင်းတက်ခွဲ3တို့ပူးပေါင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်။ထိတွေ့တိုက်ပွဲတွေမှာပြည်သူကာကွယ်ရေးတပ်မတော် 3632 PDF တိုင်းရင်းတက်ခွဲ3မှရဲဘော်တို့အသက်ပေးလူခဲ့ရပြီးတဦးဟာမစိုးရင်ရတဲ့ဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါတယ်။အထိနာသွားတဲ့အကြမ်းဖက်စစ်သားတွေဟာအောင်တပြေရွာအနောက်ဘက်တောင်ကျောတန်းပေါ်ကိုဆုတ်ခွာထွက်ပြေးသွားပြီးရွာတွေကိုလက်နက်ကြီးနဲ့နှစ်ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ရွာတွေကအိမ်တွေပျက်စီးဆုံးရှုံးမှုရှိနိုင်ပြီးပျက်စီးဆုံးရှုံးမှုတွေကိုစုံစမ်းနေဆဲဖြစ်တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော် 3631 PPDF တိုင်းရင်းကထုတ်ပြန်ထားပါတယ်။အခုဆက်လက်ပြီးတင်ဆက်ပေးကြတာကတော့ပလဲမြို့နယ်ကိုလှည့်လည်စစ်ကြောင်းထိုးနေတဲ့စကားဆတ်တက်များအား3နာရီကြာလက်နက်ကြီးများနဲ့တိုက်ခတ်ခဲ့တဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်။ပလဲမြို့နယ်ဘက်ကိုလှည့်လည်စစ်ကြောင်းထိုးနေတဲ့စကားဆတ်တက်များအား3နာရီကြာလက်နက်ကြီးများနဲ့တိုက်ခတ်ခဲ့တယ်လို့ February 29ရက်မှာ Royal 7 Riven Revolution Force ကတည်ပြပါတယ်။ပလဲမြို့နယ်ကိုလှည့်လည်စစ်ကြောင်းထိုးနေတဲ့စကားဆတ်များအား Royal 7 Revolution Force နဲ့မြေလက်ဒေသပျောက်ကြားတပ်ဖွဲ့ MRG SSDF ပုံလောင်တိုက်ကားနဲ့ People Special Force ညီတော်မဟာမိတ်များပူးပေါင်းကလက်နက်ကြီးများ drone များနဲ့3နာရီအကြာတိုက်ခိုက်ခဲ့ပါတယ်လို့ဆိုပါတယ်။အဲဒီတိုက်ခိုက်မှုမှာစကားဆာများအထိကဲကြာဆုံးရှိနိုင်ကအထိအကျကိုစုံစမ်းနေစေဖြစ်ပါလေခင်ဗျာ။အခုနောက်ဆုံးတင်ဆက်ပေးချင်တာကတော့
ရေစကြုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံရတကြက်တူကလန်နန်နယ်တကွာခေလုံလာတဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်။မကွေးတိုင်းရေစကြုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံရတကြက်တူက ရဲစကြုံမြို့နယ်ပကဖားနယ်ဟာခါ B25ကံကောရုံနယ်ခေလုံရဲစက်သွဲခဲ့တာလို့သိရပါတယ်။အဲ့ဒီရဲတကြက်ကြီးကမှကားပိုင်တစ်လက်ကြီးနှစ်ခုနဲ့ကြီးစံတရာကိုယူဆောင်လာခဲ့တယ်လို့သိရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရေးသတင်းတွေကိုတော့ရေဒီယိုအန်ယူဂျီသတင်းတောက်မင်းစီဟန်နဲ့ကိုခန့်တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။